reply ဖြစ်ပြီးတော့ဘာလည်းမတောက်တယ်ဟုတ်လားငါတွေ့လာ main click တော့ရက်တောက်တယ်ကျန်တဲ့တငယ်ချင်းတွေကလည်းရှည်ကြအောင်ကိုကောင်လည်းရှက်တော့အဘိမရှိနေတဲ့တငယ်ချင်းတယောက်စီရတယ်နော်အဲ့ဒါကိုယူတောက်လိုက်တာကျွန်တော်စလီမတောက်တတ်သေးဘူးဟောဖြဲတယ်ဟောဗျာတကယ်တော့ဖြဲတာသူများကဖြဲတာကိုပဲပြေရောမာတော်တော်ရည်ရွယ်ချက်နဲ့တော့မဟုတ်ဘူးဗျာဒီတိုင်းပဲမွေးနေပွဲဆိုအကုန်လုံးကတောက်ကြစားကြပြောကြပါးကြနဲ့ကျွန်တော်တို့ရပါတွေပဲထိုင်နေတော့ဝိုင်းလှမ်းပြောလိုက်တာကျွန်တော်တို့ဝိုင်းမှာကျွန်တော်ရဲ့ကျွန်တော်တငယ်ချင်းတယောက်ရှိတယ်ရက်မတော့ဘာမှမလုပ်တတ်တဲ့နှစ်ယောက်ပါအဲ့ဒါကိုကျွန်တော်တငယ်ချင်းရဲ့အမှလှမ်းဟာပေါ့ကျွန်တော်နာမည်ကိုလှမ်းပြောတာမဟုတ်အဲ့ကျွန်တော်တငယ်ချင်းရဲ့နာမည်ကိုပြောဟာဘယ်သူပေါ့ကျွန်တော်ခေပေါ့ဟိုဟိုအပြောင်းသဘောလေးစုပြီးတော့အပြူသဘောလေးတွေပဲစောင့်စီခြင်းလဲ reply ဖြစ်ပြီးတော့ဘာလဲမတောက်တယ်ဟုတ်လားငါတွေ့လာ main click တော့ရက်တောက်တယ်ကျန်တဲ့တငယ်ချင်းတွေကလည်းရှည်ကြအောင်ကိုကောင်လည်းရှက်တော့အဲ့ဒီမှာကျွန်တော်ဘာလုပ်အောင်မလုပ်နေဟိုမွေးနေ့ရှင်ကလည်းအားနာမွေးနေ့ရှင်ကလည်းဝိုင်းမှာရှိတယ်อ่าเราปาผิดอยู่ตึกก็จ่ายเลยซิอ่ะเนี่ยเวมาชื่อเนี่ยตังเงินจริงเดียวเสียอ่ะเนาะอ้าวอยู่ตอกไล่นะจอสลิมตอกตัดดีกว่าอ๋อเพี้ยเลยโหว่ะตะเกเราเพี้ยล่ะตะเมียก็เพี้ยล่ะกูไม่เพี้ยว่ะญาณเนี่ยอ่ะမခန့်ကျင်စိတ်မှားတဲ့နေရာမှာတုံးပြီးတဲ့မခန့်ကျင်စိတ်ပေါ့အဲ့ဒီစိတ်ကြောင့်ပဲကျွန်တော်မှားသွားတော့သူကဗျာသဘောတရားတစ်ခုကတာမန်အပေါင်းသင်းနေတော့အယူဆတစ်ခုကိုဥမာထားပါတော့ကျွန်တော်တို့အစားတောက်ကအစအဲသူစားတာကိုကိုအရင်မကြိုက်တဲ့အစားစာမျိုးကြီးဆိုလို့ရှင်သူ့ကိုအလိုလိုမခင်တော့တဲ့ဒါတော့တငယ်ချင်းတန်ရောစင်ပါအဲဒါကကြတော့ရိုးရိုးရေဘူးကြမိသားစုကကြတော့သူကကောင်းနာဖြစ်စေချင်တာအဲ့ဒါကြောင့်ဥမာပြကျွန်တော်တို့အနည်းဆက်ဆုံးဒါအများကြီးတော့ဝေးတယ်တော့နှိုင်းလိုက်တမီးစားအဆင့်မှာတော့ကိုကသူ့ကိုကောင်းနာတော့ဖြစ်စေချင်တယ်ဗျကိုကအကြံပေးတယ် तू မလိုက်နိုင်အောင်ဆိုရင်ကိုခံစားရတာမကောင်းဘူးလေတော်တော်ခံစားရခက်တယ်ဒါကဟိုတစိမ်းမရှိသေးတယ်။တွေ့ရင်တိုင်းမို့မိသားစုဆိုတာမိဘဆိုတာတော့ပြောမနေနဲ့တော့ဘောနော်။လုံးဝတစက်ကလေးမှဟိုမကောင်းတာမဖြစ်စေခြင်းတဲ့အချိန်မှာကျွန်တော်ကအဲ့ဒါကြီးကိုမရရအောင်အဲ့လိုလစ်တန်နဲ့လုံနေတော့ကျွန်တော်မုံလဲမုံတဲ့မှာစိတ်လဲဆိုးအဲ့ဒေါသကြီးလဲဖြစ်စိတ်လဲမကောင်းအဲ့လိုမကောင်းတာအဆုံခံစားရတာမိဘကျွန်တော်ကကြောက်လဲအဲ့အချိန်မှာဘာဖြစ်နေလဲဆိုတော့အဒီရွေမှာတော့ဒါဖြစ်တတ်တာပဲဒါငေါ့နားမလဲတာအဲ့အချိန်မှာတကယ်ကကိုရဲ့ဟိုကိုစိတ်ကိုအလိုလိုက်တဲ့ဟာရဲ့ဒီမကောင်းတာကိုမွေလျော်နေတဲ့စိတ်ရဲ့အဲ့နှစ်ခုကကိုဖုံးထားပြီးတော့အမှန်တရားဘက်ကောင်းတဲ့ဘက်ကိုဖယ်ထားတယ်ပေါ့နော်မိဘရဲ့စေတနာကိုလည်းအဲ့အချိန်မှာနားမလဲမိသားစုရဲ့စေတနာကိုလည်းနားမလဲအဲ့မှာဘောနှစ်ချမ်းကွဲနေပါမိသားစုမှာကျွန်တော်ကတက်ရောက်တယ်တစ်ဖက်ကျန်တဲ့မိသားစုဝင်နေရတစ်ဖက်အဲ့လိုတော့ဖြစ်နေအဲဒါမဲ့အခုလည်းပြန်ကောင်းသွားချက်ချင်းတင်ပါကွာသွားတာပေါ့ကျွန်တော်ကလည်းအခုမှကိုချွဲလို့မဝနိုင်ဖြစ်နေပြောရအောင်တော်သေးတယ်ဗောနှစ်ယောက်သားမိနှစ်ယောက်အဲ့လိုတော့ဖြစ်နေပြန်မလီကန်ကောင်းလို့အခုမှပဲရည်နိုင်လားအစအဲ့လိုတုံကုန်ကိုမျက်ရည်နဲ့မျောခွာအဲ့လိုမျိုးငိုလိုက်ရည်ရတာနေပါတယ်တုံငိုလိုက်ရတယ်တာမီနီကအမေကတော့ပူခံစားရတာပေါ့ကျွန်တော်ကစိတ်ညစ်ယုံတက်တက်ပဲအော်အမေဘာလာပွားနေလဲမသိဘူးအော်အမေကငိုပြန်ပြီကိုကြောင့်ငိုရဆိုကိုရောဆင်းရဲဒုက္ခရောက်ပြီငရဲကြီးပြီအဲ့ဒါအဲ့ဒီဟာလေးအတိလေးပဲရှိတာတစ်ဖက်ကလည်းသူ့ကိုတော့တော်တော်ကြာတော့မှတော့အဲပထမတော့အဲကိုငရဲကြည့်ပြီဆိုရယ်စိတ်နဲ့ပဲစိတ်မကောင်းဖြစ်တယ်ဒုတိယတစ်ခုကကြာတော့မှအင်း
သူတကယ်စိတ်မကောင်းဖြစ်နေတာသူတော်တော်စိတ်ညစ်နေရှာတာငါလုတ်လို့ငါလုတ်လို့အဲ့ဒါကြီးကလည်းပြင်လို့မရသေးဘူးချက်ချင်းကြီးကအဲ့ကြီးကတော်တော်ဒုက္ခရောက်နေတာဗျာဒါတော်သေးတယ်ပေါ့နောက်ဆုံးတော့လုတ်လိုက်နိုင်တယ်ကျွန်တော်ဒီသင်းမှာပေးနေတဲ့ message ကဒါမျိုးပါနောက်ကပ်ပလီတွေ hip hop ဆိုတဲ့အချိန်မှာသူတို့ဟိုဘက်ရောက်ွက်တဲ့ဒီဘက်ရောက်ွက်တဲ့စိတ်နေပြားတွေဝါးရင်မတည့်ကြအောင်အဲ့လိုဒိုင်းကြောင်ဒိုင်းကြောင်လို့ကျွန်တော်မြန်မာတွေကအဲ့လိုပုံဗျာဟိုရင်တော့လေအဲ့ငါတို့ချက်ဖနိုင်နိုင်မင်းတို့ချက်ဖရှုံးအဲ့လိုတွေစလာနောက်လာရကျွန်တော်ကအဲ့ကြောင့်ကျွန်တော် hip hop ဟိုအပြောင်းသဘောလေးစုပြီးတော့အပြူသဘောလေးတွေပဲစောင့်စီနေတယ်